Ladies and gentlemen, guys, and girls, my name is Juan Fagulor, and I'm from SantiGoro.org. In the next video, category you decide, I could think of that. Decide category alone, be a mystery alone. No, it is a matter of time. No, I mean, the channel line, ma, three category, or a category, or a low pure wise, no, view all category alone, ma, pure. No, I can't join, so I alone, no, jam. No, view all category low pure to us, so in, so wa, quarry stream, ma, category low pure, ma, as in. Category controller index ကို ရောက်မယ်တော့ ဒီ index မှာ category အားလုံး မြင်အောင် ကျွန်တော် လုပ်ပေးရမယ် နံပါတ် 1က category အားလုံးကို ယူဖို့အတွက်ကျွန်တော် app category ဆိုပြီး မှာ ခေါ်ထားပြီးပြီ အဲ့တော့ CATE GORIES category x equal to ဒီ category တွေကမှာ ဟို CATE GORIES category တွေကမှာ အားလုံး apply ယူမယ်နော် ယူပြီးတော့ကျွန်တော်က id ရော return ဆိုပြီးတော့ view တွေက bck ရဲ့ backend နေကမှာ CATE GORIES category တွေက index ကို လမ်းပေးမယ်နော် Bau bima le tu aja nero hari ye compact matter ko tau miro CATE GORIES category alam nampi mana dia lah category na. Imoria ni video tamu alam juga lor mesu ti temi, mesti temi hub pikir nanti kan apa yang tu ana. Ena bagai ni ya category index ko nampi biso, bagai orang jauh tercaci lah. Resource ya, public ya, sorry resource ya, aja nero view ya. ဖြူတွေက backend နဲ့က category တွေက index ဆို index မရှိသေးဘူးကျွန်တော်ဒီစားလာမယ် php file ind ရဲ့ index.blade.php incredible ပြီးရင်ကျွန်တော်နည်းနည်းလေးကူးချပါခုပေါ့ကနေအပေါ်ပိုင်းလေးပေါ့ session အထိလေးကူးချမယ်ဒီခေါက်စာမျက်နှာကြတော့ all category ပေါ့ all categories category content ကိုကျွန်တော်ဒီအောက်မှာလာပိတ်မယ်ဆိုတော့ and if on end session incredible အဲ့တော့ category အားလုံးကိုဒီဘက်ကနေကျွန်တော်လှမ်းပေးလိုက်ပြီဟုတ်တယ်မလား အဲ့ဒါကိုကျွန်တော်ဒီဘက်ကနေလာပြီးတော့ပေါ်ပြရမှာပေါ်ပြမယ်ဆိုတော့ကျွန်တော်တီဗီနေပဲပေါ်ပြမယ်เนาะဒါအလွယ်ဆုံးပဲ ခုဘက် network ကူးမှာညာเนาะဒီ diff container တို့ဘာတို့အဲ့ဒါလေးကူးပြောမှာအဲပြီးရင်ကျွန်တော် diff နှစ်ခုပြန်ပိတ်ပေးတာတစ်ခုနှစ်ခု အဲ့ထဲမှာကျွန်တော်ကဒီဘက်ဒီဆောက်မှာဆိုတော့ဒီဘက် class name ကိုလည်းဒီဘက်လို့ပေးမယ်အဲ့မှာ not a class ဖြစ်တဲ့ ဒီဘက် border ဆိုပြီးတက်မယ် ပြီးရင်ကျွန်တော်အဲ့ထဲမှာဒီဘက်ဟာဒီဘက်ဟာဒါတိစောင့်မယ်TH ကကြတော့ categories အ ID ပေါ့အဲ့တော့ID ကိုပဲပြီးလိုက်မယ်နော်နောက်တစ်ခုကကြတော့ sheet map category အားလုံးကိုကြည့်ပါမလားအဲ့တော့ category name ကိုကြည့်မယ်ပြီးတော့ဒီ body မှာကြတော့ကျွန်တော်ဟာ DH ဟိုဒီ body မှာကြတော့ကျွန်တော်လူပင်ပတ်ပြီးဖိပတ်အောင်နော်အဲ့ဒါဆိုကျွန်တော်က for each ဘယ်ဘာနေကျွန်တော်ဘာပေးလာမအောင် category ပေါ့ဗျာနော် ပြီးပါကျွန်တော်ကအမ်ဖော်ရီချဒါတော့ခွင့်မင်းပြိတ်ဖို့မမေ့နဲ့ပြီးမှလောက်ရရှိအောင်လုပ်ဒီဘယ်ရိုးထဲမှာဒီဘယ်ဒေတာထည့်မယ်ဒီပထမဒီဘယ်ဒေတာကျွန်တော်ဒေါ်လာဆိုင် အဲ့တော့အက်ဒမင်ရဲ့ indexကိုကျွန်တော်တစ်ချက်ကြည့်မယ်အက်ဒမင် index ပေးမှာ view category ဆိုပြီးတော့view all category အဲ့မှာကျွန်တော် UI ထည့်ပေးမယ်ဘယ်ကိုနှိပ်ရမလဲဘယ်ကိုကျွန်တော်ညှိုးမိရမလဲ UI မှာမှာဘယ်ကိုညှိုးမိရမလဲဆိုတော့ဒီမှာ route ထဲမှာ category လို့ပြထားမှာ category ကိုညှိုးမိလိုက်ပါတော့အဲ့တော့ index play မှာအက်ဒမင် view category ကိုကြည့်လိုက်ရင်မှတွေ့ရပြီးရွှေကြည့်လို့နော်ဟုတ် incredible very easy တွေ့နေလွယ်သွားရင်မိတ်ဆွေကိုတက်ခဲရုပ်ဖြတ်ခဲ့ပြီးပါတယ်ဒါပေမဲ့ရှိပါတော့ကျွန်တော် release ရှင်းနေကြောင်းတက်ပြောဖို့ရှိတယ်အဲ့ဒါလည်းကျွန်တော်ပြောဖို့လည်းအရေးကြီးတယ်နော်အခုတင်ကန်းတာကျွန်တော် limit တွေပဲကြားတယ်limit တွေပဲကြားရင် add လုပ်တာကိုကျွန်တော်တွွားလိုက်မှာ create လုပ်တယ် view လုပ်တယ် add လုပ်တယ်ထားလိုက်ဒီတင်ကန်းတာတွေမှာပဲရမ